ท้ายในงานนี้มีมาในงานทุกปีเลยวิ่งเอาลาดูมีอาสูงมาแล้วไม่แม้จะต้องจะเดียนี้มาวีซ่าตัดดันกงส่งไม่ตุ้มยาป่าวไม่ท้ายมาเป็นมีนี่เลยตัดดันลงวีซ่าจากอพยพขยะในที่ชินีเรียบเย่ท้ายในงานจะพิบอนี่เลยโคโรนาไวรัสกุศลโยกันในประเทศเจ้าเดียวนักกู้จ้าอากูรูปีลานี้จะรับพิเดลูท้ายเปลี่ยนยามาลุตมารีเย่ย่อจ้าเชียร์ตียาวารีเยาวดีเนซะจิจิตะดาอำมันนี่ก็ทำมาเป็นเมตตริมยาจอท้ายยอดมาลุกตามยาเยาวดีเนซะเก่งมาเนี่ยเปียเนวิญญาลาดูแมชละเนซะต้องยันนี่มาเลยอำยาเปียวิญญาที่เอชินีรางูตัวยาวเลยท่านนายกมามีเกณฑ์ยามานายงานดูแมชละเนซะเนี่ยนี่ก็ยามาลุกตามงาเราดีอย่างคนเนซะลีอูวิญญาลาเก็บีแมชละเนซะต้องยันนี่ก็เนี่ยเปียลาดูมีอากูเลยอำยูตายจางเวนที่เอเนเนี่ยยามานายงานจางเวนชิดูมีอากาจูซูละแข่งที่เอชินีรางูตัวยาวเลยแมชละ22ปีนี้มาท้ายနိုင်ငံကနေမိခင်မြန်မာနိုင်ငံကိုပြန်လည်ဝင်ရောက်လာသူမြန်မာလောက်တော့9484ဦးဝင်ရောက်ခဲ့ပြီးအမှတ်1ချစ်ကြည်တထားစတင်ပေးလိုက်တဲ့แมชละ22ปีนี้မှာတော့နေရပြန်လာသူ9010ဦးရှိခဲ့ပါတယ်မြန်မာဘက်ကလက်ခံကြိုးဆိုမှုအခြေအနေနဲ့ပတ်သက်ပြီးမဲဆောက်အခြေဆိုင်မြန်မာအလို့သမားတန်ရာရှိဦးဝင်နေမောင်ကအခုလိုပဲပြောပါတယ်ဒီနေ့ကတော့ကျွန်တော်တို့ဒါကျွန်တော်တိုင်းဘက်မဲဆောက်ဘက်ရှင်ကတော့ဒီနေ့6နာရီပဲဘာလို့စကားပိတ်တဲ့ချိန်မှာဒီနေ့ပိတ်ပြီးမှာဒီနေ့ပြီးရင်တော့ကျွန်တော်တို့ကဟိုလောလောဆယ်ကတော့ဒီနေ့ထီတော့ဒါဒီနေ့တည့်ရက်တော့ဒီထိုင်းဘက်ကလက်ခံပြီးကိုပြောထားပါတယ်ဟုတ်ကဲ့ဒီနောက်ရက်တည်းကတော့ဒါမတည်ကြသေးပါဘူးเนาะကျွန်တော်တို့လောလောဆယ်ဒီနေ့ကတော့လောလောဆယ်နောက်ဆုံးပဲပေါ့เนาะလောလောဆယ်ကျွန်တော်တို့ထိုင်းဘက်ကတော့သဘောတူညီမှုရတာကတော့ကျွန်တော်ဒီနေ့တောင်းမှပဲဒါပြည်နယ်ဆုံးပြောမယ်ဆိုရင်ကိုတက်နိုင်ဆိုကျွန်တော်တို့ညီနိုင်ပြီးတော့ဒါဒီဘက်ဒီနေဆက်ဒီပုံမျိုးအုပ်ချုပ်ခရိုင်အုပ်ချုပ်ရေးမှုတွေနှစ်ဖက်ညှိနှိုင်းပြီးတော့ကျွန်တော်တို့ဒီနေ့သွားဖို့ရအောင်အစီအစဉ်ပေးထားတာရှိပါတယ်။အဲလောလောဆယ်မှာကတော့ထိုင်းဘက်မှာလည်းပဲဒီလိုမပြန်ဖို့เนาะသူတို့လည်းလောကကာကွယ်ကိစ္စကြီးနဲ့ပတ်သက်ပြီးတော့ဒီသူတို့အနေနဲ့ဒါကြိုတင်ကာကွယ်ပဲအနေနဲ့လူစုမှုဝေးမဖြစ်အောင်နောက်တစ်ခုကဟိုဒီထိုင်းမှာလည်းပဲဒီကျန်းမာရေးဆောင်ရှောက်မှုတွေနဲ့ပြီးနိုင်အောင်သူတို့ထိုင်းနိုင်ငံအနေနဲ့လည်းပဲသူစီစဉ်ဆောင်ရွက်နေတဲ့ကျန်းမာရေးအစီအစဉ်ဆောင်ရွက်နေပြီးလည်းရှိပါတယ်။အရှိရှိထိုင်းနိုင်ငံတွင်ကိုရိုနာဗိုင်းရပ်စ် COVID-19 ကူးစက်ခံရသူ600ကျော်ရှိလာပြီးတဲ့နောက်ထိုင်းနိုင်ငံဖန်ခေါင်မျိုးနေရအများပြားနဲ့ထိုင်းနိုင်ငံအတွင်းသို့ဝင်ထွက်တဲ့နေဆက်ကိများကိုထိုင်းဆူရကပိတ်ထားပါတယ်။မက်လ20ရက်နေ့ကမြန်မာထိုင်းအမတ်တဲ့ချစ်ကြည်တရားကိုယာယီပိတ်သိမ်းခဲ့ပြီးအမတ်နဲ့တရားမှခီးသွားလာမှုကိုပါရပ်ဆိုင်းမယ်လို့သတင်းများထွက်ပေါ်လာတဲ့အတွက်ထိုင်းနိုင်ငံအတွင်းအလုပ်လုပ်ကိုင်နေတဲ့မြန်မာလုပ်သားတွေဟာမြန်မာနိုင်ငံအတွင်းသို့အလုံးရင်းဖြင့်မက်လ22ရက်နေ့မက်လ23ရက်နေ့တို့မှပြန်လည်ဝင်ရောက်လာကြတာဖြစ်ပါတယ်။